Radio Vision Oppo Reno Series ကားတစ်ခါကိုရိုက်တဲ့နေရာမှာကိုယ်နေရာကောင်းမှကိုယ်လုတ်ွက်ရမှအာကိုယ့်ရဲ့အမှုပညာကိုပဲဟိုချပြတဲ့ဇာတ်လမ်းမျိုးဖြစ်မှာအဲအဲ့လိုမျိုးပဲအာရိုက်မယ်လို့တော့ကျွန်တော်မှတော့အဲ့လိုစိတ်ပုံမရှိဘူးပေါ့နော်ကျွန်တော်တော့ဘာလို့ပဲအဓိကထားပြီးတော့ယူလဲဆိုတော့အာဇာတ်လမ်းကကောင်းမယ်ပေးသက်အတွက်ကြည့်ရတာတန်မဲ့ကတကားဖြစ်မယ်ပေးသက်အတွက်ကိုအာထိုက်ထိုက်တန်တန်လေးကြည့်ရမယ်ကားတကားဖြစ်မယ်ပြီးတော့ကျွန်တော်ရဲ့အမှုပညာကြီးကိုမော်နမတွေအာလောက်ွက်ရမယ်ကားမျိုးလေးလည်းဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့အဲ့လိုကားမျိုးလေးတွေကိုဖြတ်တယ်ဟိုကျွန်တော်လောက်ွက်လည်းမရဘူးကားကလည်းမကောင်းနိုင်ဘူးဘသူတွက်မှလည်းအချိုးမရှိနိုင်ဘူးဆိုတော့ဒီလိုကားမျိုးတော့ကျွန်တော်မရိုက်ဘူးပေါ့နော်ကျွန်တော်တို့မကောင်းရင်တော့မှအဲ not ပေးတဲ့အတွက်ကောင်းမဲ့ဟာမျိုးလေးဆိုရင်ကျွန်တော်ရိုက်ဖြစ်တာမျိုးလေးရှိတယ်အာကိုကိုတိုင်ဥဆောင်ပြီးပြရတဲ့ကားမျိုးလေးတွေလည်းရိုက်ဖြစ်ပါတယ်ကျွန်တော်တို့နောက်ပိုင်းမှာတော့ရိုက်တဲ့ကားတွေရဲ့ပုံစံတွေရောဇာတ်လမ်းရွေးချယ်မှုတွေရောအကုန်လုံးကတော့မတူနိုင်တော့ဘူးပေါ့နော်အာကျွန်တော်ဆိုရင်ဒီနှစ်ထဲမှာရုပ်ရှင်ဆိုရင်ကျွန်တော်ထင်တယ်အာ3ကားထက်မပေါ်နိုင်ဘူး3ကားထက်မပေါ်နိုင်ဘူးပါတော့ဆိုတော့သုံးကားတော့မဟုတ်ဘူးကျွန်တော်နှစ်ကားပဲရိုက်ပြမှထင်တယ်အခုလက်ရှိရိုက်နေတာလောက်ွယ်ပုံလို့ဆိုတဲ့ကားပေါ့နော်နောက်တစ်ကားကကျွန်တော်တို့ဒီဟိုသူတရာရုပ်ရှင်ထုတ်လို့ရေးပေါ့နော်သူအဲ့ကနေပဲရိုက်မှာကျွန်တော်ဝယ်ထားတဲ့ဝတ္ထုလေငရဲဆိုချုံနဲ့လားဆိုတာလေအဲ့ဒါကိုကျွန်တော်အခုပြင်ဆင်အဲ့ဒါကိုစပြင်နေတာကိုပဲတလားကျော်သွားပြီဆိုတော့ तू ကဘယ်လောက်ထိသွားမလဲဆိုတော့နိုဝင်ဘာလလောက်ထိကိုကျွန်တော်တို့ကပြင်ဆင်မှုအပိုင်းနဲ့တောက်လျှောက်အကုန်လုံးလုပ်သွားမှာပေါ့နိုဝင်ဘာထိဆိုတော့အနိုဝင်ဘာလအလယ်လောက်မှာရိုက်နိုင်တယ်ဆိုလို့ရှိရင်ကိုကျွန်တော်ဒီနေ့တည်းမှာဒီနှစ်ကားပဲဖြစ်တော့မှာဆိုတော့လုံခဲ့တဲ့တလားချော်လောက်ထဲကဒီဇလန်းပေါ်မှာစပြီးပြင်ဆင်နေကြပြီဆိုတဲ့အခါကျတော့ဥမာနောက်ထပ်တစ်ကားရိုက်ဖို့ဆိုတာလည်းမဖြစ်နိုင်တော့ဘူးပေါ့နော်အဲဆိုတော့ဇလန်းကိုရွေးချယ်တဲ့ပုံစံလေးတွေကရောကိုရိုက်ချယ်တဲ့ပုံစံလေးတွေရောမတူနိုင်တော့ဘူးပေါ့နော်ဇလန်းမှာအတားတွေကအများများတယ်အတားတွေကအလုံးပေါင်း9ယောက်9ယောက်တောင်ပါတာပေါ့နော်အဲဆိုတော့သူ့နေရာနဲ့သူတောင်ဝင်ယူကြရတယ်ဒီကားတကားလုံးကိုဥမာကျွန်တော်တယောက်တည်းခေါင်းဆောင်ပြီးတော့ပြေးတဲ့ကားမျိုးမဟုတ်ဘူးပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီကားကဇလန်းလေးအရင်ကောင်းတယ်ဇလန်းရကောင်းတဲ့အခါကျတော့ပြေးသက်ကိုကားကောင်းကောင်းလေးကြည့်စေချင်တယ်ဒါပေမဲ့ဒီကားထဲမှာကျွန်တော်ကဟိုဟိုပြရပါလေအဲ့ဒီကျွန်တော်ရဲ့နေရာဟိုနှီးလောက်ရတဲ့နေရာမျိုးမဟုတ်ဘူးကို့အပိုင်းနဲ့ကို့တာဝန်ယူကြရတာပေါ့နော်တကယ်တကယ်ဆိုရင်ကိုပင်ဦးနေရာလည်းကောင်းတယ်ကြော်ကြော်ဖို့လည်းကောင်းတယ်အီးမဲ့သူလည်းကောင်းတယ်ဆက်သဖြင့်ပါတဲ့လူတွေအကုန်လုံးကသူ့ဟာနဲ့သူကောင်းကြတယ်ဆိုတော့ကျွန်တော်ရဲ့လုပ်ဖို့ကံပတ်ကျွန်တော်ရဲ့ရဲဘော်ရဲဘက်ဒီလိုလေဒီလိုပေါ့နော်ဟိုသူတို့ရဲ့အမှုပညာကိုချပြခွင့်ရတဲ့ဇလန်းကောင်းကောင်းလေးကိုရိုက်စေခြင်းနဲ့စိတ်နောက်ပြီးတော့မှပေးသက်ကိုကားကောင်းကောင်းလေးကြည့်စေခြင်းနဲ့စိတ်ကျွန်တော်အဓိကမဟုတ်ပေမဲ့ကျွန်တော်အဲ့စိတ်တွေနဲ့ဒီကားလေးကိုရိုက်ဖြစ်ခဲ့တာအဓိကကတော့ဇကားလေးကဇလန်းလည်းကောင်းလို့